外礼物も公演に総やピョンチャンへ。မျိုးသားရေးလှုပ်ရှားသူလို့သူတို့ကိုသူတို့ခံယူထားတဲ့တန်ခါတချို့နဲ့လူပုဂ္ဂိုလ်တွေပူးပေါင်းထားတဲ့အယောက်၄၀ကျော်ပါတဲ့အဖွဲ့ဟာအမျိုးဘာသာတနာကိုနှိပ်ချတဲ့အစိုးရအလိုမရှိအမျိုးသားရေးတက်ကြွလှုပ်ရှားသူတွေကိုဖိနှိပ်တဲ့အစိုးရအလိုမရှိလို့ကြွေးကြော်ပြီးအစိုးရကိုတပိတ်မောက်နေကြတာဖြစ်ပါတယ်။တပိတ်မောက်တဲ့သူတွေဟာအာဏာရှင်အစိုးရနှုတ်ထွက်ပေးရေးတို့အရေးဗုဒ္ဓဘာသာကိုဖျက်ဆီးတဲ့အစိုးရဖြုတ်ချရေးတို့အရေးစတဲ့ကြွေးကြော်တန်တွေကိုအော်ဟစ်ပြောဆိုနေတာတွေကိုပြုလုပ်နေကြတာပါ။ယောတာလုံးချုံရဲမအကာအကွယ်မပေးသည်အစိုးရလုံးချီလုံးချီအာဏာရှင်အစိုးရလုံးချုံပေးတော်ရဲတော်ရဲဘုရားဘာသာတော်ဖြစ်စီနေသည်အစိုးရလုံးချီလုံးချီဒီ debate scan ကိုဩဂတ်လ၂ရက်နေ့ကစတင်ခဲ့တာဖြစ်ပြီးဘယ်လောက်ထိကြာအောင် debate မောက်မယ်ဆိုတာကိုမပြောနိုင်ဘူးလို့ debate မောက်နေတဲ့တန်ကရှို့ကပြောပါတယ်ဒီ debate scan ကိုတော့ရဲတပ်ဖွဲ့ဝင်30လောက်ကလုံခြုံရေးအရာစောင့်ကြည့်နေပါတယ်။တပိတ်မောက်သူတွေဟာသတ္တနာရေးဝန်ကြီးသူရဦးအောင်ကိုနှုတ်ထွက်ပေးဖို့ဆန္ဒပြတာတွေပြုလုပ်ခဲ့ပြီးနောက်ပိုင်းလူထုဆန္ဒမဲနဲ့တင်မြောက်ထားတဲ့အစိုးရကိုဖြုတ်ချဖို့အခုလိုတပိတ်မောက်တဲ့အထိပြုလုပ်လာကြတာလည်းဖြစ်ပါတယ်။